ီအချောကိုဒီဘက်ဆွဲမယ်နော်နော်ဒီလိုဆွဲမယ်နော်တချို့ကြတော့ဒီအချောကိုဒီဘက်ပြန်ဆွဲတယ်အကွက်မားတယ်နော်ဆရာများအားလုံးမင်္ဂလာပါစမော့တန်ထန်းနေနည်းနည်းပြပေးမယ်နော်အကောင်မတူနော်ဟာဒီဘက်ကဒါကောက်တယ်ကြလားဒီဘက်ကနည်းနည်းပဲကောက်တယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ကနည်းနည်းပဲကောက်တဲ့ဟာကဒီအပေါက်ရှိတဲ့ဘက်မှာထည့်မယ်နော်အများကြီးကောက်တဲ့ဟာကျွန်တော်တို့ဒီအောက်ဘက်ကိုထည့်မယ်နော်နော်ဟုတ်ကဲ့ကျွန်တော်တို့ဒါစားထည့်မယ်နော်ကျွန်တော်တို့တပတ်ကြောက်ထည့်မယ်နော်โอเคဒါတော့ကျွန်တော်ဒီဘက်ထည့်ပြီးနော်အကောင်များတဲ့ဟာကိုကြာနော်ဒီအကောင်များတဲ့ဟာကိုကျွန်တော်တို့ဒါဟောဘက်ကိုထည့်ရမယ်နော်ဒါကျွန်တော်ကြာတော့မိတယ်ကျွန်တော်တို့ဒီဘက်ကိုထည့်မှာလားဒါမှမဟုတ်ကျွန်တော်ဒီဘက်ကိုထည့်ရမှာလားနော်သူ့ရဲ့အနောက်မှာထည့်ရမှာလားနော်ဒါပုံမှန်ဆိုတော့ကုမ္ပဏီကလာတဲ့အတိုင်းဆိုကျွန်တော်တို့ဒါသူ့ရဲ့ဒီတချောင်းရဲ့အောက်မှာရှိရမှာနော်ဒီတချောင်းရဲ့အနောက်မှာရှိရမှာနော်ဒါဒီတချောင်းရဲ့အရှိမသွားထည့်လို့ရှိရင်စမွတ်တဲကိုထည့်တဲ့ခါကျရင်ဆွဲတဲ့ခါကျကြောပြရလို့ဖြစ်မယ်နော်ဒါပေမဲ့ထည့်လို့ရလားဆိုတော့ရတယ်ဒါပေမဲ့ကြောပြရလို့ဖြစ်မယ်နော်အဲကြောင့်ကျွန်တော်တို့ဒီအပေါ်ချောင်းရအောက်ဘက်အနောက်ဘက်ရှင်းမှာနော်နည်းနည်းလေးမှာနော်ဒါကျွန်တော်ထည့်ရမှာနော်နောက်ဒီဘက်ထည့်လို့လဲဆွဲလို့ရလားရတယ်ဒါပေမဲ့လိုင်းကထည့်ပြီးတဲ့ခါကျလိုင်းကသိမလာတော့ဘူးနော်အဲကြောင့်ကျွန်တော်တို့ဒါသေသေးမမွားလေးလဲမမားတာတော့ခေါ်တော့ပါနော်โอเคဒါကျွန်တော်စထည့်မယ်နော်တစ်ချောင်းဒူလက်တစ်ချောင်းတစ်ပေါက်ကြောက်တစ်ပေါက်ကြောက်မယ်နော်အပေါ်ချောင်းရအနောက်မှာအများကြီးရှိရမယ်မထည့်လို့နော်โอเคอ่ะพี่ๆก็จะเอาดิโลมาแล้วพี่ๆก็จะเอาดิโลมาแล้วพี่หมดแล้วจะเอาพี่ชาแค่แล้วเนาะโอเคแล้วแล้วตุ๊ดๆเนาะแล้วก็ด่าอะกาวเนเรหาโออะปอมาแช่มั้ยเนาะအဲ့တော့ကျွန်တော်တို့ဒီကောင်အောက်ကြအောင်ဒေသလေးရောကျွန်တော်တို့ဒီအောက်ကနေဆိုဒီလိုကြအောင်လို့ဆိုရမယ်။ကြပြီးတော့ကျွန်တော်တို့ဒီကောင်ဒီလိုထည့်လိုက်ရအောင်။ Okay ဒါကျွန်တော်တို့စမုတ်တက်စားထည့်တော့မယ်ဆိုတချို့ကြတော့ကျွန်တော်တို့ဒီခေါက်ကအချောင်းနော်။ခေါက်ကိုဒီဘက်ဆွဲမယ်နော်။နော်ဒီလိုဆွဲမယ်နော်။တချို့ကြတော့ဒီအချောင်းကိုဒီဘက်ပြန်ဆွဲတယ်။အကွက်မားတယ်နော်။မားတော့သူက original လာတဲ့အတိုင်းဆိုအကွက်လက်လက်လေးပါဒီလိုမျိုး။ဒါပေမဲ့ကျွန်တော်တို့ကဒီအချောင်းကိုဒီဘက်ပြန်ဆွဲတဲ့ခါကျရင်နော်ဒီအောက်ကအချောင်းကဒီဘက်ဆွဲတဲ့ခါကျရင်ကျွန်တော်တို့အကွက်မားတယ်နော်။ဝတ်သိမလောက်เนาะထည့်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒါကြီးလို့သိမလောက်ဘူးအဲကြောင့်မို့ကျွန်တော်တို့ဒါ original လာတဲ့အတိုင်းဆိုကျွန်တော်ဒီ all အချောင်းကိုဆွဲမယ်အပေါ်အချောင်းဒီဘက်ယူမယ်เนาะဒါက original လာတဲ့အတိုင်းဆိုဒီလိုဆွဲယူတယ်เนาะဒီရကျွန်တော်တို့ကိုယ်မှာရတော့ဟောဒီမှာဟိုဘက်ဒီဘက်ရှိတယ်เนาะတချို့ကျတော့ထည့်လာမှားလာရှိတယ်เนาะပြီးတော့ကျွန်တော်တို့ဒါဟိုဘက်ကိုလာတဲ့ဟာဒီအပေါ်ပြရမယ်ဒီဘက်ကိုလာဒီအပေါ်ပြရမယ်ပြီးတော့ဒါဟိုဘက်နဲ့ဒါဒီဘက်နဲ့ဟိုဘက်တော့မတူတော့ဒါကျွန်တော်သေချာကြည့်ရမယ်เนาะโอเคပြီကျွန်တော်တို့ထည့်တော့မှာเนาะဒါ K130 ရတော့အရှိ့ခွေရတော့၄ကြောဆွဲတယ်เนาะကျွန်တော်ဒီမှာနေတော့လေးเนาะဒီကျွန်တော်ဒီအပေါ်ကတော့ဘယ်ကနေဆက်စားရတယ်เนาะဒါကျိုးတိုင်တာကနေဆက်စားလို့လည်းရတယ်ဒါပေမဲ့ဘယ်ကနေပဲဆက်စားလို့ရတယ်เนาะเราอย่ามาโดนนะครับเราจะเอาโดดานอร์ดแพทแท้เข้ามาเนาะดานอร์ดแพทแท้เราคุณน่ะอันใดไปดีกว่าเราดีแบสวยมั้ยเนาะทีเกลอเราคุณน่ะสมมุติอะพอตะชออะตะชอเกลอเราดีอะชออะชิมาแท้มีมั้ยส่วนเราดาดีแบเปียแท้ได้ขาจะอยู่ดีกว่าเปียเปียได้ขึ้นมั้ยเปียเปียเสร็จแล้วเราดาดีกว่าดีแบเนี่ยเปียสวยมากยามดีแบเนี่ยเปียสวยมากตัวอะพอแตกว่ามั้ยเนาะดาเราคุณน่ะอะมาบีแท้แก่อยู่เลยအဲ့တော့ကျွန်တော်တို့ဒါမှမထက်တာတော့တော့တာနော်ဒီကောင်လည်းခုနအတိုင်းပါပဲကျွန်တော်တို့ဒါအောင်းနဲ့ယူမယ်ပြီးတော့အပေါ်နဲ့ထက်မှပြီးလို့ပါပဲနော်ဒါပက်ကြီးပဲနော်
ဒီတော့ကျွန်တော်တို့လဲစမုတ်တယ်တော့သူက60ဖြစ်တဲ့အတွက်ကြောင့်နော် original နဲ့မတူဘူးပြီးတော့သူကနံပါတ်9ဖြစ်တဲ့အတွက်ကြောင့် original ထဲကိုကြီးတယ် original ကတော့နံပါတ်10နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ဒါကနံပါတ်9ဆိုတော့အလုံးနည်းနည်းကြီးတယ်ဒီတော့ကျွန်တော်ထည့်တာဒီက60ဖြစ်တဲ့အတွက်ကြောင့်ထည့်လို့ပြီးပြီနော်အဲ့တော့ original တိုင်ပဲနော်အဲ့တော့ကျွန်တော်တို့ကခုနကျွန်တော်ပြောတဲ့တိုင်ပဲဒီကောက်ထည့်ပြီးတော့ကျွန်တော်တို့ဒီ auger တစ်ချောင်းကိုကျွန်တော်တို့အရှိမပါထည့်မိလို့ရှိရအကွက်တွေကဒီလိုမလာပဲနဲ့အကွက်တွေကဒီလိုကြီးပေါပြရဖြစ်ကုန်မယ်နော်အဲ့ကြောင့်မို့ကျွန်တော်တို့ဒါမားထည့်လို့ရလားဆိုတော့မားထည့်လို့ရတယ်ခွေချေလို့ရတယ်ဒါပေမဲ့original အတိုင်းမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မို့အကွက်တွေမလာဘူးပေါ့နော်ဒါပေမဲ့ချိုးကြတော့လည်းကြည့်မတတ်ဘူးလေဒါတော့ဘာမှတော့မဖြစ်ဘူးဒါပေမဲ့ original အတိုင်းကိုဒီလိုဖြစ်ရမှာပေါ့နော်အပေါ်တစ်ချောင်းထည့်မယ်အော်တစ်ချောင်းအနောက်မှာထည့်မယ်နော်โอเคဆောင်ရအားလုံးမိကြပါနော်ခွေချေနေပြီဆိုတော့ကျွန်တော်တေးပေးမှာပေါ့နော်ကျွန်တော်ခေါင်းမိုက်မှာရေးပေးနော်လိုက်အချေတော့လုပ်ပြီနော်နောက်ဗီဒီယိုကြည့်စုပေးတဲ့ဆောင်ရအားလုံးကျေးဇူးတင်ပါတယ်နော်ဒါဆရာကြီးတွေတော့သိမှာပေါ့နော်ဒါအခုမှပညာသင်ကန်းကြီးလေးတယ်နော်ဒါကတော့ကျွန်တော်ကြော်ပြချေးဖြစ်ပါတယ်ဆရာများအားလုံးမိကြပါ